စနေနေ့ကရှင်ပြိုင်ကစားခဲ့တဲ့ထိုင်းလီဝမ်ပွဲစဉ်16ရက်ပွဲစဉ်တစ်ပွဲအဖြစ်ဇော်မင်းထွန်းရဲ့နှခွန်ပါတန်အသင်းဟာအိမ်ဖြိုဝင်းရဲ့ရီရှာပူရီအသင်းနဲ့ရှင်ပြိုင်ကစားခဲ့ပါ၏အဆိုပါပွဲစဉ်မှာဇော်မင်းထွန်းကနှခွန်ပါတန်အသင်းရဲ့ခံစစ်နေရာကနေပွဲထွက်လာခဲ့ပြီးမြိတ်အိမ်ဖြိုဝင်းကတော့ပါဝင်ကစားခြင်းမရှိတာကိုလည်းတွေ့ရပါ၏ဇော်မင်းထွန်းကရီရှာပူရီအသင်းရဲ့ရာဇီတိုက်စစ်မှုမက်ဒရူးကိုအကောင်းဆုံးထိချုပ်ကစားနိုင်ခဲ့တာကိုလည်းတွေ့ရပါ၏နခွန်ပါတန်အသင်းဟာကစားသမားများကိုအလဲကြားစနစ်ဖြင့်ပွဲထုံဟန်ရှိပြီးခြေစွမ်းပြနေတဲ့ဇော်မင်းထွန်းအပါဝင်ကစားသမား၃ဦးကိုဒုတိယပိုင်းအစမှာပဲလူစားလဲလိုက်ပါတယ်။ပွဲကစားချိန်89မိနစ်မှာတော့ဇော်မင်းထွန်းရဲ့နခွန်ပါတန်အသင်းဟာရီချာပူရီအသင်းရဲ့အနိုင်ကိုယ်ပိုခွင့်ပြုလိုက်ရပါတယ်။ဆိုပါတင်ကိုဟာလေဇော်မင်းထွန်းပထမပိုင်းတစ်ပိုင်းလုံးထိန်းချုပ်နိုင်ခဲ့မက်ထရူးကပဲခေါင်းတိုက်ပြင်ယူခဲ့ခြင်းဖြစ်ပါသည်ကြီးစုအားပေးရဲ့အတွက်အားလုံးကိုကျေးဇူးတင်ပါသည်